အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ခါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ channel ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အင်္ဂါသားသမီးများအတွက်ဆရာကြီးကျော်စင်ဟင်းရဲ့2023ခုနှစ်တနစ်စာဆောင်းရရှောင်းရဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသင်္ခါ channel လေးကို subscribe မနေရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးကြပါနောက်တစ်မြောက်ဟောစံများနားမအမြဲတမ်းဆင်ကြအောင်အတွက်လည်းမိနာကခေါင်းလောင်းလေးကိုအထက်လောက်တော့ TV သွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ခါ channel ကနေဖေးတင်ဟောစံများကိုအမြဲတင်ဆက်ပေးသွားမှာဖြစ်လို့ကျေးဇူးပြုပြီးတော့လက်ရန် share လေးနဲ့လုပ်ပေးခဲ့ကြပါလို့ဒီစားစွာတန်ကြားလိုက်ပါခင်ဗျာကဲဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့အင်္ဂါသားသမီးများအတွက်တနစ်စာဆောင်းရရှောင်းရဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်ပြီးသွားကြပါဦးခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်အခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်2023ခုနှစ်တနစ်တာဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့အင်္ဂါသားသမီးတို့အတွက်တနှစ်တာကံကြမ္မာလာမယ့်2023မှာအင်္ဂါသားသမီးတွေရဲ့ယင်းထဲမှာဘာတွေစဉ်းစားနေမလဲဆိုလို့ရှင်တော့အမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေကြာကြာနာနာလုပ်ကိုင်နိုင်ဖို့ဝါသနာပါတော့အရာတွေအကောင်အထည်ဖော်နိုင်ဖို့နောက်ပြီးတော့ငယ်ရွယ်တဲ့သူတွေရဲ့ပညာရေးဝါသနာပါမှုသူတို့ရဲ့လူအပ်ချက်မှန်သမျှစီးစရာယင်းထားနဲ့ပတ်သက်တဲ့ကိစ္စတွေကိုအဲ့တော့ငါမစည်းရရင်နေပလိစေငါမလို့ရရင်အရင်ငါမလို့ရရင်လည်းဘာမှမဖြစ်ဘူးသူတို့တွေစိတ်ချမ်းသာဖို့အတွက်ကိုပဲငယ်ရွယ်တဲ့သူတွေအတွက်ကိုပဲဦးစားပေးပြီးလုပ်ကြရတာမျိုးအင်္ဂါသားသမီးတွေရင်းနှီးမှစဉ်းစားတွေးတော်ရတာမျိုးဖြစ်တတ်တယ်အဲ့တော့ပီတိဖြစ်เสียပါဘောเนาะတစ်ဖက်လူကောင်းစားဖို့အတွက်ကိုကအနစ်နာခံရမယ့်အကြောင်းတွေကိုလာမယ့်နှစ်မှာလုပ်ကြရတာမျိုးစဉ်းစားရတာမျိုးကြံစည်ရတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့နာမတနှစ်တာကာလမှာပြောလင်တောင်းတရည်မှန်းချက်ကတော့ဘဝရဲ့အခက်အခဲတွေစိတ်ညစ်စရာတွေပုံဝင်တော့ကတွေကိုမဖြစ်ဖြစ်တဲ့နည်းနဲ့ကျော်လွှမ်းနိုင်အောင်ကြိုးစားမယ်ဘလို့အခက်အခဲမျိုးတွေပဲကြုံကြုံအဲ့တော့ဇွဲမလျှော့ဘူးဆိုပြီးတော့ဒါကုရဲ့ရင်ထဲမှာပြောလင်တောင်းတမိတာမျိုးဖြစ်တတ်တယ်မမျော်လင့်မဲ့ဘလူဟာမိုးတွေအင်္ဂါသားသမီးတွေကြုံမလဲဆိုလို့ရှင်တော့ရာသမြဝင်ငွေနဲ့ပတ်သက်ပြီးမယောင်ရဲမတင်းတိမ်နိုင်တဲ့အဖြစ်မျိုးဝင်ငွေကောင်းတွေကိုထက်ခါလိုချင်တော့အခွင့်အရေးကောင်းတွေကိုမျော်လင့်မိတာမျိုးလာမယ့်နှစ်မှာတော့ဝင်ငွေတွေကတော့ဝင်ပြီးချင်းဝင်ရင်ပဲအဲ့အရာတွေကိုကြက်ကြက်နာနာလက်လွတ်မခံဘဲနဲ့ယူတတ်ဖို့လိုတယ်အခွင့်အရေးတွေအများကြီးလက်ဝယ်ပိုင်ဆိုင်ရရှိမယ်အဲ့တော့ကိုယ့်ရဲ့ဘဝမှာလဲကိုထူထောင်ခြင်းတော့ကိုလှုပ်ခြင်းတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်လို့ရှိရင်လည်းကြာကြာနာနာအကောင့်တွေဖွင့်နိုင်ခွင့်တွေရပါလိမ့်မယ်အဲ့တော့စင်ညစ်စရာအနေနဲ့အဝေးတနေရာနဲ့ပတ်သက်ပြီးတရင်ကောင်းဆက်သွယ်ကောင်းတွေလိုချင်သောကိစ္စတွေကိုစိတ်ညစ်ရတာမျိုးဖြစ်တတ်တယ်အဲ့တော့ကိုယ်ကြောင့်တော့လူတစ်ဖက်သားကြောင့်တဦးတယောက်ကြောင့်ငွေကုန်ချေးကျများတဲ့အဖြစ်မျိုးတွေတော့လာမယ့်နှစ်လိုနှစ်မျိုးမှာကြုံဆုံရတတ်တယ်ဖြစ်ပေါ်ရတတ်တယ်အဲ့တော့လာမယ့်နှစ်မှာကျန်းမာရေးနဲ့ပတ်သက်ပြီးအင်္ဂါသားသမီးတွေကအရေးကြီးနဲ့ပတ်သက်တော့ယောဂယာနာအဲ့တော့ကူးဆက်ယောဂအဲ့လိုဟာမျိုးနဲ့ပတ်သက်လို့ရှိရင်တတိထားမှာဖြစ်ပါတယ်ဖြစ်မယ်လို့ပြောတာမဟုတ်ဘူးတတိထားမှာဖြစ်မယ်ဆိုလို့ရှိရင်အဲ့လိုယောဂမျိုးတွေပို့ပြီးတော့ဖြစ်လွယ်တာမျိုးဖြစ်တတ်ပါတယ်ကြုံတတ်တယ်ကျန်တဲ့ယောဂတော့ဘာမှတော့မရှိဘူးအပြားကြီးတဲ့ယောဂမျိုးအဲ့လိုဟာမျိုးမဟုတ်ဘူးအရေးကြီးနဲ့ဆိုင်သောယောဂတွေတတိထားပါလိမ့်မယ်လာမယ့်နှစ်လို့နှစ်မျိုးမှာချီးရတဲ့ပတ်သက်ပြီးငွေရတဲ့သူများဖို့ကတော့စိတ်ပင်ပန်းလူပင်ပန်းကြုံတွေ့ရတတ်တယ်အစစအရာစိုးရင်ပူပန်မှုတွေနဲ့စဉ်းစားရတာမျိုးတွေဖြစ်တတ်တယ်သူ့ကိုလည်းငါမယုံငါ့ကိုလည်းသူမယုံအဲ့လိုဟာမျိုးတွေဖြစ်ပေါ်တတ်ပါတယ်ဗျအဲ့တော့လာမယ့်တစ်နှစ်တာကာလမှာငွေရတဲ့သူများဖို့ပညာရေးနဲ့ပတ်သက်လို့ရှင်ရတော့ကိုယ့်ရဲ့မိသားစုညီကိုမောင်နှမတွေအကြံဉာဏ်ပေးတဲ့အတိုင်းပဲလမ်းညွန်တဲ့အတိုင်းပဲလောက်ကရတဲ့အတွက်ကြောင့်အင်္ဂါသားသမီးတွေလာမဲ့တစ်နှစ်တာမှာကံကောင်းပါလိမ့်မယ်တဲ့ဗျာ။ကဲအဲ့တော့အဒီမှာဘေးရင်ဟောနေတယ်လေကွာ။ဒီမှာဘေးရင်ဟောနေတယ်ဟာ။မင်းတို့ကလည်းကွာ
ဘယ်တော့ရောက်သွားမလဲကဲလာမယ့်တစ်နှစ်တာမှာကျန်းမာရေးနဲ့ပတ်သက်ပြီးလို့ရှင်တော့အရေးပြားနဲ့ပတ်သက်တဲ့ယောဂမျိုးတွေကိုဒါဂယူဆိုင်သင်ပါတယ်အဲ့တော့အိမ်တော်ရှင်အင်္ဂါသားမီးတို့အဖို့ကတော့လာမယ့်နှစ်မှာကြာလေချစ်လေအချစ်တိုးလေတန်ရုံးစဉ်ကြီးလေဆိုတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်တဦးပေါ်တဦးနားလည်မှုအပြည့်နဲ့ဆောင်းရှားရတာကူညီရတာအဲ့လိုဟာမျိုးတွေဖြစ်တတ်ပါလေဗျာပြည်ရင် hobby ဆိုချောင်းဝဆိုးပြီးခန္ဓာကိုယ်ကမျက်နှာရားပြီးအကျဉ်းတစ်ချိန်ဆိုလို့ရှိရင်မဖြစ်ဘူးတခြင်းများဆိုနေရလို့ရှိရင်တဏှာကြီးဆိုလဲဘာမှဒီအတန်းမနာဘူးကဲအဲ့တော့အင်္ဂါသားသမီးတွေလာမယ့်နှစ်တစ်နှစ်တာမှဒါအိမ်တော်ရှင်များဖို့ကတော့ပို့ပြီးတော့ချစ်ခင်ယူရမှုကျင်နာမှုတွေကြုံပြရပါလိမ့်မယ်ပို့ပြီးတော့အရင်ကထက်ပို့ပြီးတော့ချစ်ခင်မှုတွေလဲစတဲ့တဘူတွေးပါလိမ့်မယ်တဲ့ဗျာပြင်းညာရီပြပြပြီးကောင်းကျိုးချမ်းသာရရှိဖို့မပြောခင်မှာထီဝရဏပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့လာမယ့်နှစ်မှာခလေးတငယ်တွေရဲ့အတိတ်နှမိတ်ကိုမြန်မြန်ကောက်ပြန်ပါတယ်ညာနာရီပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ဒီနှစ်တာကာလမှာတော့ငားလွတ်ခြင်းအားဖြင့်ကံကောင်းပါပါလိမ့်မယ်အဲ့တော့ငားလွတ်လိုက်မယ်ဆိုလို့ရှင်တော့မိတ်ဆွေတို့အတွက်အင်္ဂါသားသမီးများကံတွေကောင်းကြတဲ့ပူပေါင်းပါပါမယ်ကံကြမ္မာဆိုးတွေကျုံ့မယ်ဟာရီရတဲ့လွတ်မြောက်သွားပါလိမ့်မယ်လက်လာဘမပွင့်တဲ့သူတွေကလည်းပွင့်သွားပါလိမ့်မယ်အဲ့တော့ငားတာလွတ်ပေးပါတစ်ခါလွတ်ရင်တစ်ခါကံကောင်းမယ်နှစ်ခါလွတ်ရင်နှစ်ခါကံကောင်းမယ်ဘယ်နှကောင်လွတ်အောင်လဲဆိုတာအရေးအတွက်ကတော့မရှိပါဘူးကိုယ်ကြိုက်တဲ့လောက်တက်နိုင်သမျှလွတ်ပေးပါနော်တစ်ခါတော့လူတစ်ယောက်ရှိတယ်အဲ့ဒီလူကအရင်ကြွားတာအဲ့ဒီအဖိုးကြီးကကျွန်တော်စီမှာပြင်းနေလာမင်းသူကတယောက်ခတယောက်စာတင်ပြီးတော့ဆယ်ယောက်စာလောက်မေးတာအဲ့ဒီလူကြီးကသူနဲ့တီးတဲ့လူတွေကအာဘယ်လိုပဲဝင်ကြီးကျုံနဲ့တီးတာဘယ်ပုံကျုံကြီးတင်နဲ့တီးတာအဘယ်တိုင်းမှုနဲ့တီးတာအဲ့ဒါမျိုးဘယ်ဘသူကသူ့အမျိုးအဲ့ဒါမျိုးကြွားတာကြွားလဲကြွားသူ့အိမ်မှာကသူ့မိသားစုထဲမှာ၃ယောက်လောက်ကယူနေတယ်အဲ့ဒါနဲ့အဲ့ဒီလူကြီးအယူပြောင်းနဲ့စိတ်ကျမ်းမာရေးနဲ့ပတ်သက်ပြီးကောင်းအောင်ဘယ်လိုလုပ်အောင်လဲဆရာတဲ့အဲစိတ်သက်စိတ်လွတ်အောင်လဲဆိုပြီးတော့ပြောလိုက်တာအဲ့ဒီချိန်နဲ့စပြီးကျွန်တော်လည်းစကားမပြောအခုချိန်ဒီအဲ့ဒီအဖိုးကြီးလည်းပေးသွားပြီနော်အဲ့တော့အဲ့လိုကျွန်တော်စီမှာလာကြွားရင်တော့စိတ်သက်စေလို့ရမယ်နော်ကဲ